င်းတော်ဆင်းရင်း state to ဆိုပုံစံဒီရှိတဲ့အရာဆိုသူတို့ရုပ်တူတွေတော့ဖန်ဖျားဆိုတဲ့ဟာပေါ့နော်အဲပလူမှုပြီးအာမြောက်လို့လို့ပေါ့နော်အဲ့လိုမျိုးဖျားကိုတင်ထားတဲ့နေရာတွေဖြစ်တဲ့ဒီမှာဆိုတော့တခြားပကန်ရုပ်တူစင်တူကိုပွဲတဲ့လူတွေခရစ်ဖျားဒီအာတင်ထားတဲ့နေရာဖြစ်ပါတယ်ဒါမြတ်အာမင်သူကဒီနေရာမှာလာပြီးတော့ဒီတရုတ်တို့တပည့်တော်တို့ကိုခေါ်ပြီးတော့ဒီမှာအတင်းတော်ထောင်မယ်ဆိုဆိုလို့ချင်းကတော့ပါလေဆိုတော့အာဒီအထဲမှာကြည့်မယ်ဆိုတော့ဒီအထဲကက်ထဲမှာပေါ့ကျုပ်တို့ရှိတယ်အရင်လုံးကဒီကက်ထဲဒီဂျင်းဒွင်းထဲအနေပေါ့နော်ဒွင်းထဲအနေဒီဖွဲ့ပြီးတော့မိပြီးဖွဲ့တယ်ဆိုလို့ချင်းကဒီဆူဒီမှာလာပြီးတပည့်တော်ကြီးခေါ်ပြီးတော့ဒီကနေအတင်းတော်ဆမယ်ဆိုတော့ဆက်ကတော့ဒီမှာတရိတ်ကြီးထူထားတဲ့ရုပ်ကိုစဉ်းလို့ကျေပြီးတော့ဒီလူကဖျားစစ်မဟုတ်ဘူးဖျားစစ်ကငါဖြစ်တယ်ဆိုပြီးတော့ငါကဒီကနေအတင်းတော်ထောင်မယ်ဆိုပြီးတော့ကဘာတစ်ခုလုံးအတွက်အတင်းတော်ထောင်မယ်ဆိုပြီးတော့ယေရှုပါဒီတခြားဖျားနတ်ဖျားတွေကိုအကုန်လုံးပယ်ချပြီးတော့တူဒီတူကိုတူဒီနေရာမှာအာတင်းမြောက်ချင်းဖြစ်ပါတယ်ဆိုပြီးတော့အဒီပဲစစ်ကြောပါတယ်အာမင်အတင်းတော်ကဘာတစ်ခုလုံးယနေ့အခရိနာအတင်းတော်အားလုံးဟာဆိုရင်ဘယ်ကနေစတယ်လဲဆိုတော့ဒီကနေစတယ်ဘာအာမင်ဒါကြောင့်ပေါ့ဒီဗက်တီကန်နာနီပေါ့ဒီလာလူရှင်ဒီဂျေရုရှလင်မှာဖြစ်ဖြစ်အဆီဆီရမှာပဲဖြစ်ဖြစ်လာလူရှိရင်သူတို့ဒီကိုမလာဘဲနဲ့မနေနိုင်ဘူးသူတို့ဒီနေရာကိုအထူးတန်ဖူးထားတယ်ဘာဖြစ်လို့လဲဆိုတော့အတင်းတော်ပီတယုအပေါ်မှာတင်းတော်ဒီကနေစတယ်ဆိုတော့သူတို့ပေါ့ဆိုတာလဲပီတယုဟာပထမဆုံးပေါ့ဆိုလို့သူတို့အမှတ်တမ်းတင်ထားတဲ့ပြောချင်ဒီနေရာဟာဗက်တီကန်အတွေ့ဖြစ်စီကဲတလိအတင်းတော်အတွေ့ဖြစ်စီဒီနေရာဟာအကြီးကြီးဆုံးကဘာပေါ်မှာအကြီးကြီးဆုံးနေရာဖြစ်တယ်လို့သတ်မှတ်ထားပါတယ်ဒါကြောင့်ပုံလဲအမေရန်ဒီနေရာလာပါတယ်အာမင်နန်တော်ကနန်တော်ကသူ့ကိုဗီဒီယိုနဲ့ coding တူနဲ့ငါတို့လောက်တာကဲဂျာမာလာဆောက်ချတာအော်တမီဆုံးပန်ဘာမောပေါ်ပီအင်းလေတုံကံပပပေါ်ပီကဖူတင်းဟီအချီနာမနာတမေဆုံအေးတမေဆုံဟေးလေတုံကံပပပေါ်ပီပေါ်ပီကံလေတုံကံပပပေါ်ပီကဖူတင်းဟီအချီနာတော့ပိုက်ရေဆူကိုရိုင်းတမေဆုံကထုံးကြနေနားဆွေတဲ့တော့အမေအားချင်းငင်မာတဲ့အကောဆုံမာတဲ့အကောဆုံလက်ဂူ